에이, 나비요 간에도 아루야 나시에서 여행 디비디오 찍으면서 다이버스 채널 포럼으로 와요 포럼하시 놓다래 삐로 배마시네 칼라리오 내밀어 에이 테마 어비디오 소리 사장리오 탄내면서 나오때면 비디오리오 말로단 찍으려고 아후배 내일 삐로 요즘마래 서브라이브 맘에네 내가 우드로 바로 우리 버체 다이 친구 잡아 아름의 민나와 만나 많이 니래 많이 에냐 오만해 다음에 야 말만 말 두만 못 하예요 말 나도 아니 야네 소리 에냐 누가 대답 야오 야네 에냐 도마시게 소 하고마 뚜이무 럭루랑아 코자 딱하 에이스브럭 가드지야 야야마 마오 에이까보가 루나쌈아야구 띠와래 다음에 에이까 마오대비 야야마 보아니 유아마 아우바 유아보 뿅자 유아 루나쌤아 탑이오 띠야 아빠빠 레이자는 마라고 덮야이네 띠야 아 라우라 짜구가 삐어 시리 야야마 보아 까세지야 덮야이네 띠야 မတင်အောင်လို့ဆိုပြီးတွားကြည့်လိုက်တယ်တယောက်မှမရှိဘူးကားပေးလေးအားလုံးကလည်းတန်းဆိုင်ပြီးတော့ကားပေးလေးအားလုံးပေါက်လာတယ်အဲ့လိုမျိုးမကြမကြခဏခဏချောင်းနေကြတော့လူတွေအားလုံးကလည်းအဲ့ဒီတန်းကိုအရင်မကြည့်ဘူးဆိုရင်တွားကြတယ်ပြောမယ်ဆိုတော့အဲ့ဒါသူကြောက်ကောင်းရောကိုကညချစ်ချစ်နဲ့အွန်လိုင်းမှာကြူရများသွားပြီးတော့မနေ့အဲ့ဒါထောင်းတော့ကြတော့ရုံးမြင်မြင်သွားမယ်ဆိုရင်ကားလမ်းကြီးကလည်းပိတ်တော့
ချန်ရင်းဆိုရင်နှမ်းဖြတ်ပြီးတော့ရုံးအောင်သွားရမယ်ဆိုရင်ဒီတစ်ခါတော့ရုံးတော့ရောက်တော့မဟုတ်တော့ဘူးနော်အမေအဲ့နှမ်းတော့ကားပိတ်တာလည်းမဟုတ်သေးဘူးတနစ်မှာကားအချင်းချင်းတိုက်တာဖြစ်ဖြစ်ကားရူတိုက်တာဖြစ်ဖြစ်တနစ်မှာပြန်ရအဖြစ်အချိန်8500ဖြစ်တော့ကြည့်မယ်ဆိုရင်တနစ်ကိုအချိန်20လောက်ဖြစ်တာနော်အဲ့ကြောင့်အဲ့နှမ်းကိုပြီးတော့ရုံးသွားရတာကဘာပေါ်မှာအမြင်ဆုံးဟိုင်ဝေးနဲ့မိတ်ဆက်ပြီးကျင်ပါတယ်အဲ့လမ်းကကျွန်တော်တို့အားရှမ်းပါပဲရှိတယ်သူကတရုတ်နဲ့ပါကစ္စတန်နဲ့ကိုဖောက်ထားတယ်ပြီးတော့အိန္ဒိယနဲ့တာဂျီစတန်နဲ့ကိုလည်းချိတ်ဆက်ထားတာအဲ့လမ်းကလည်းစီးပွားရေးကုန်သွယ်မှုမှာလည်းအရေးပါတယ်အဲ့လမ်းကိုဖောက်တော့ဆိုရင်လူပေါင်း900လောက်တည်ဆုံးခဲ့တယ်ကောင်အဲ့လမ်းကကဘာရဲ့အမြင်ဆုံးတောင်ကိုဖောက်ထားတယ်လို့တဘောကဘေးအန္တရာယ်လည်းအရင်များတယ်သူရဲ့အဲ့လမ်းကမြာကဲကိုဒန်ဟိုင်ဝေးလို့ပြောလေခေါ်တယ်ဒါပေမဲ့ထူးခြားလို့ရှိရင်တော့အိန္ဒိယလူမျိုးတွေကိုသွားလို့မရဘူးလေဝါဘယ်လိုရတာမသိဘူးဟယ်ရီရဲ့နည်းနည်းစဉ်းစားရပါတယ်ကျွန်တော်တို့ကတည်ဆုံးပြီးမှနှက်ပြီးရောက်တယ်လို့ထင်နေကြတာလား No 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 အခုချိန်ကြီးကနှက်ပြီးကိုသွားလို့ရတယ်အန္တရာယ်ရှိတယ်အဲ့လမ်းဟယ်ရီပြပြမယ်အဲ့လမ်းကတရုတ်ပြည်က99 Bad to Heaven ဆိုတဲ့တောင်တက်လမ်းဖြစ်ပါတယ်အဲ့လမ်းအရှည်ဟာ9မိုင်လောက်ရှိပြီးတော့အကွေ့အကောက်ရာ99ကျော်ရှိတယ်။ကဘာပေါ်မှာအကွေ့အကောက်အများဆုံးတောင်တက်လမ်းလို့ပြောလို့ရတယ်။စဉ်းစားကြည့်မယ်ဆို9 plus တော့ရှိရဲ့နော်။အဲ့လမ်းဟာကားနဲ့တောင်ပေါ်ရောက်သွားပြီဆိုရင်ညပီအပေါက်အောင်ရောက်သွားလို့ခံစားရတယ်။အဲ့ကြောင့်တရုတ်နိုင်ငံသားတွေကတရုတ်နိုင်ငံသားမှန်ပြီဆိုရင်8တောင်ပေါ်ရောက်သွားတယ်လို့ခံယူထားကြတယ်။ကဘာပေါ်မှာတင်းအကျဆုံးလမ်းလည်းဖြစ်တယ်လူသွားလူလာအနေနဲ့လမ်းလည်းဖြစ်တယ်အဲ့တော့ကနေအမေရိကန်ကိုဖောက်ထားတဲ့လမ်းကိုသွားမယ်ဆိုရင်တော့ကားမပြတ်ပါစေလို့စူတောင်းလာတော့ပြိတဲ့ကြီးလေဘာလို့လဲဒီလားအဲ့ညမှာအကူကြီးတောင်းကိုလူနေအိမ်ကနေရှားပါတယ်ဖြတ်သွားဖြတ်လာလို့ဒီကားရယ်ရှားတယ်ပေါ့ကံပေါင်းဆိုရင်တော့အမှရပ်ပေါင်းများစွာနေလိုက်တော့နောက်တစ်ခုရှိသေးနှင်းညာလည်းအရန်ကြတော့ရာပြူးတော့လည်းမကောင်းဘူးလေအဲ့တော့တယောက်လည်းသွားမယ်ဆိုရင်တော့တော်တော်အထီးကျန်မကောင်းပါဘူးကြောက်ဖို့ရန်ကောင်းအဲ့တော့အနေရရှိဆုံးလမ်းလို့လည်းကဘာပေါ်မှာပြောလို့ရတယ်။အဲ့တော့ပြည်တဲ့ကြီးလို့လည်းထူးခြားပြီးတော့အနေရရှိတဲ့လမ်းတွေစိတ်ဝင်စားဖို့ကောင်းတဲ့လမ်းတွေကိုထပ်ကြည့်နေတယ်ဆိုရင်တော့အပိုင်းနှစ်ကိုစောင့်ညွှန်လိုက်ပါတော့။